အားလုံးမင်္ဂလာပါဒီပတ်ဆိုရင်သင်ခန်းစာလေးဧပြီလ18ရက်မှ24ရက်နေ့အထိတပိတ်တော်အဖြစ်ခေါ်ခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်သင်ခန်းစာမသွားခင်ဆုတောင်းကြရအောင်ထက်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာယခုပတ်လေးပတ်မြောက်ဥပုသ္စာပြေသင်ခန်းစာကိုဖတ်ကြားလေ့လာသွားမည့်အချိန်ဖြစ်ပါ၏အချိန်တိုင်းကိုပြင်ဆင်ပေးသည့်အတွက်ကြောင့်လည်းကိုရရှင်အားထူးပင်ကျေးဇူးတင်ပါ၏ဂျာနာသူရောက်စီတိုင်းပေါ်မှာလည်းကိုရရှင်ရဲ့ကျော်ဝတ်သောကောင်းကြီးမင်္ဂလာများသုံးလောင်းချပေးသနာတော်မူပါအချိန်တိုင်းကိုရရှင်ရဲ့စက္ကန့်အနမ၏ဖာအာမင်ဧပြီလ18ရက်နေ့ဥပုံနေ့မွန်းလွဲပိုင်းမှာဖတ်မဲ့ကျမ်းပိုက်တွေကတော့ရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်1မှ17ထိရှင်လုကာခရစ်ယာန်ခန်းကြီး6ခန်းငယ်12မှ16ရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်1မှ6ရှင်မသက်ခရစ်ယာန်ခန်းကြီး10ခန်းငယ်5မှ15ထိရှင်လုကာခရစ်ယာန်ခန်းကြီး10ခန်းငယ်1မှ24ထိရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်23မှ25ရှင်မသက်ခရစ်ယာန်ခန်းကြီး16ခန်းငယ်24မှ28ထိအဓိကဖတ်မယ်လူကျမ်းချက်ကတော့ရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်23ထိုမှတပါလူအပေါင်းတို့အားမိတ်တော်မူသည်ကငါ၌စီးကပ်လို့သောသူဖြစ်လျင်ကိုညင်းပယ်ရမည်ကိုလက်ဝါကားတိုင်ကိုနေ့စဉ်ထမ်း၍ငါနောက်သို့လိုက်ရမည်နောက်တစ်ခါဖတ်ပြပါဦးမယ်ထိုမှတပါလူအပေါင်းတို့အားမိတ်တော်မူသည်ကငါ၌စီးကပ်လို့သောသူဖြစ်လျင်ကိုညင်းပယ်ရမည်ကိုလက်ဝါကားတိုင်ကိုနေ့စဉ်ထမ်း၍ငါနောက်သို့လိုက်ရမည် disciple ဆိုတဲ့အဓိပ္ပာယ်ဆိုရင်နောက်လိုက်တပည့်ဒါမှမဟုတ်ကျောင်းသားလို့လည်းဆိုနိုင်ပါတယ် disciple ဆိုတဲ့စကားရက်ကဆိုရင်သူသဖြင့်ခရစ်ဝင်ကျမ်းများနဲ့တမန်တော်ဝတ္ထုတွေမှာအကြိမ်ပေါင်း250ကျော်ပါဝင်ပါတယ်တပည့်တော်တဦးဖြစ်ရခြင်းအဆိုရင်ဝိညာဉ်ကိုခွန်အားဖြစ်စေပြီးတော့စိတ်ကိုစိန်ခေါ်မှုဖြစ်စေပါတယ်အဲဒီနောက်ဖျားနဲ့တော်၎င်းလူချင်းချင်းနဲ့တော်၎င်းဆက်ဆံတဲ့နေရာမှာအကောင်းဆုံးကြိုးပမ်းအားစိုက်ရပါတယ်ခရစ်တော်၌တော်၎င်းခရစ်တော်ရဲ့အသက်တာနဲ့သတင်းစကားတို့ရဲ့တောင်းဆိုချက်တွေပေါ်မှာတော်၎င်းလုံးလုံးလျားလျားသစ္စာမရှိခဲ့ဘူးဆိုရင်တပည့်တော်ဖြစ်လာစရာအကြောင်းမရှိပါဘူးဤအရာထက်ပိုပြီးတော့အရေးကြီးတဲ့အရာရှိမှာမဟုတ်ပါဘူး Ellen G. White Desire of Ages စာမျက်နှာ251မှာဘယ်လိုရေးသားထားလဲဆိုရင်ဖျားရှင်သည်လူကိုရှိသည့်အတိုင်းခေါ်ယူပြီး၎င်း၏အမှုတော်ဆောင်ရွက်ရန်အတွက်ပညာပေး၏၎င်းတို့သည်မိမိကိုယ်ကိုဖျားရှင်ထံသို့ဆက်ကပ်မှသာလျှင်ဤသို့ဖြစ်၏ဖျားသခင်၏ဝိညာဉ်တော်သည်နှလုံးသားထဲသို့လက်ခံရရှိသောစွမ်းရည်ရှိသမျှတို့သည်သက်ရှင်နိုးထလာမည်ဖြစ်သည်သန့်ရှင်သောဝိညာဉ်တော်၏ဥဆောင်မှုအောက်၌စိတ်နှလုံးသည်ဖျားရှင်အားဆက်ကပ်အနံ့မည်ဖြစ်ကာသက်ရှင်ကြီးထွားပြီးဖျားသခင်၏အလိုတော်ကိုကောင်းစွာလှုပ်ဆောင်နိုင်မည်ဖြစ်သည်နှလုံးသားသည်လည်းဖျားသခင်၏လိုအပ်ချက်တို့ကိုနားလည်ပြီးဖြစ်စည်းရန်ခွန်အားဖြစ်စေမည်ဖြစ်၏ခွန်အားနည်းသည့်စရိုက်အတွေးခေါ်ခံစားချက်အလုတ်တို့သည်ခွန်အားအဖြစ်သို့ပြောင်းလဲ၏ဆက်လက်သစ္စာရှိခြင်းသည်သခင်ယေရှုနှင့်အလွန်နီးကပ်စွာဆက်ဆံရေးသို့ပို့ဆောင်သည်ဖြစ်၍ထိုခရိယန်သည်စိတ်နှလုံးနှင့်စရိုက်သည်သူနှင့်တူလူနီးပါဖြစ်လာ၏ဆိုပြီးတော့ရေးသားထားပါတယ်သခင်ယေရှုနှောက်လိုက်တဲ့ဘက်တွေကိုဘယ်ကဲ့သို့ခေါ်ယူပြီးတော့သူဟာဆိုရင်ဤလောကမှာစတင်ဆောင်ရွက်ခဲ့တဲ့အလုပ်တွေကိုဆက်လက်ပြီးလှုပ်ဆောင်မှုရန်ကူညီမဲ့သင်ခန်းစာတွေကိုဘယ်ကဲ့သို့သင်ကြားရမလဲဆိုတဲ့အရာတွေကိုယခုပတ်လေ့လာမှာဖြစ်ပါတယ်ဧပြီလ19ရက်တနင်္ဂနွေနေ့တငါသည်များဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်လေ့လာမယ့်ကျမ်းပိုက်ကရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်1ကနေ17ထိဖြစ်ပါတယ်ရှီမုန်နဲ့အင်ဒရီယာဆိုရင်တညလုံးအလုပ်ကြိုးစားပြီးလှုပ်ဆောင်ခဲ့တယ်ဝါရစ်တငါသည်များဖြစ်တဲ့နဲ့ညီငါများချင်းရာမှာကျွမ်းကျင်တဲ့သူတွေဖြစ်ပါတယ်ဘယ်ချိန်မှာရမယ်ဆိုတာကိုလည်းကောင်းကောင်းသိပါတယ်တညလုံးအလုပ်လုပ်ခဲ့ပေမဲ့လည်းငါတကောင်မှမရရှိပါဘူးစိတ်ပြည့်နေတဲ့ဂျားနေကြိုဆိုတဲ့အမိတ်ရောက်ရှိလာပါတယ်ရင်းနဲ့ရအရက်တို့ရွှေ့အောင်တော့ပိုက်ကွန်ကိုချ၍ငါးကိုအုပ်စမ်းတော့ဆိုပြီးတော့ရှင်လုကာခရစ်ခန်းကြီး9ခန်းငယ်4မှာတွေ့ရှိရတယ်ရှီမုန်ရဲ့ပြန်တဲ့ဖြေကြားထားတဲ့အချက်ကဆိုရင်စိတ်ပြက်ပြီးမျောလင့်ခြင်းကင်းမဲ့လည်းရှိပါတယ်သခင်ကျွန်ုပ်တို့သည်တညလုံးကြိုးစားတော့လဲတကောင်ကိုမြမရပါဆိုတော့ခန်းငယ်9မှာရေးသားထားတယ်ဝါရစ်တငါသည်များတို့အကြံပေးနေတဲ့လက်သမားဆိုရင်ဘယ်သူလဲရှီမုန်ဟာလက်ပြီးတော့ထွက်သွားနိုင်ပါတယ်သို့ပေမဲ့လည်းသခင်ယေရှုရဲ့ရှေ့မှာစစ်မှန်တဲ့ဟောပြောချက်နဲ့နှိမ့်သိပ်စကားတွေရဆိုရင်သူ့အပေါ်ဩဇာအသက်ရောက်မှုရှိနိုင်ပါမလား
အဲ့အတွက်ကြောင့်အမိန့်တော်ရှိရင်ပိုက်ကွန်ကိုချပါမည်ဟုပြန်ပြီးတော့ရှောက်ခဲ့ပါတယ်အဲ့ဒီနောက်မှာနောက်လိုက်တစ်ပတ်ဖြစ်ဖို့ရန်အတွက်ပထမဦးဆုံးသင်ခန်းစာဆိုရင်ခရစ်တော်ရဲ့စကားကိုနားထောင်ရမှာဖြစ်ပါတယ်အင်ဒရေယာကုပ်နဲ့ယောဟန်တို့ဆိုရင်လည်းတညတာအတွက်အလုံးမဖြစ်ခြင်းဟာနံနဲ့အလင်းရောင်နဲ့အတူများစွာသောငါးတွေကိုဖမ်းမိခြင်းရရှိပါတယ်ချက်ချင်းပဲရှိမုံဟာဆိုရင်သခင်ကျွန်ုပ်သည်အပြစ်များသောသူဖြစ်ပါ၏ကျွန်ုပ်စီမှကြွသွားတော်မူပါဟုရှောက်လေ၏ဆိုပြီးတော့ခန်းငယ်ရှိမှရေးသားထားပါတယ်ဘုရားသခင်ရဲ့တန်ရှင်းခြင်းနဲ့မိမိ၌အပြစ်ရှိခြင်းကိုသိခြင်းဟာဆိုရင်တပည့်တော်ဖြစ်ခြင်းအရာရဲ့အရေးကြီးတဲ့နောက်ခြေလမ်းတစ်ခုပဲဖြစ်ပါတယ်ဟေရှာယဆိုလို့ရှိရင်၎င်းခြေလမ်းကိုလှမ်းခဲ့ပါတယ်ပေတရုလည်းထိုခြေလမ်းကိုရယူခဲ့ပါတယ်ရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်1ကနေ7ကိုဖတ်ရအောင်တရံရောအခါဂိနိသေရက်အိုင်နာမှရပ်တော်မူ၍လူများတို့သည်ဖျားသခင်၏နှုတ်ကပတ်တရားကိုနားထောင်ခြင်းကကိုတော်အနီးသို့တိုးဝင်ကြစဉ်တွင်ကမ်းနားမှဆိုက်သောလင်းနှစင်းကိုမြင်တော်မူ၏တငါတို့သည်လေထက်ကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမုန်၏လေထဲသို့ဝင်တော်မူပြီးလျှင်လှေကိုကမ်းနားမှအနှဲငယ်ခွာဖွင့်စေခြင်းကရှိမုန်ကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှထိုင်လျက်လူများတို့ကိုဆုံးမဩဝါဒပေးတော်မူ၏စကားတော်ပြတ်သောအခါရေနှင့်ရာအရက်သို့ရွှေ့အောင်လော့ပိုက်ကွန်ကိုချ၍ငါးကိုအုပ်စမ်းတော်ဟုရှိမုန်အားမိန့်တော်မူ၏ရှိမုန်ကလည်းသခင်အကျွန်ုပ်တို့သည်တညလုံးကြိုးစားတော်လဲတကောင်ကိုမျှမရပါတို့ရာတွင်အမိန့်တော်ရှိနေပိုက်ကွန်ကိုချပါမည်ဟုလျှောက်လေ၏ထိုသောချပြီးနေအလွန်များစွာသောငါတို့ကိုအုံမိသဖြင့်ပိုက်ကွန်သည်စုပ်ပြက်စရှိ၏အခြားသောလှေတစ်စင်း၌ရှိသောအပေါင်းဖော်တို့သည်လာ၍တူညီစေခြင်းကသူတို့ကိုအမှတ်ပေးသဖြင့်သူတို့သည်လာ၍လင်းနှစင်းနှိလူမတက်ငါးနှင့်ပြည့်စေကြ၏ရှိမုန်ပေတရုသည်မြင်နေယေရှု၏စစ်တော်ကိုဦးတိုက်၍သခင်အကျွန်ုပ်တို့သည်အပြစ်များသောသူဖြစ်ပါ၏ကျွန်ုပ်တို့စီမှကြွသွားတော်မူပါဟုရှောက်လေ၏အဘယ်ကြောင့်ဤကဲ့သို့ရှောက်သည်နည်းဟုမူကားအုံမိသောငါးများတို့ကိုထောက်သဖြင့်ရှိမုန်နှင့်သူ၏အပေါင်းဖော်ဇေဗဒဲ၏သားယာကုပ်နှင့်ယောဟန်မှစ၍ရှိမုန်နှင့်ပါသမျှသောသူတို့သည်မိန်မောတွေ့ဝေခြင်းရှိကြ၏ယေရှုကလည်းကြောက်ရွံ့ခြင်းမရှိနှင့်သင်သည်ယခုမှစ၍လူတို့ကိုဖမ်းမိသောသူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ကမ်းနားမှလေကိုဆိုက်ပြီးနေထိုသူတို့သည်ရှိသမျှတို့ကိုဆွန့်ပြစ်၍နောက်တော်သို့လိုက်ကြ၏နောက်ကျမ်းပိုက်တစ်ပိုက်ကရှမသက်ခရစ်ခန်းကြီး4ခန်းငယ်18ကနေ22အထိဖြစ်တယ်ဂါလိလဲအိုင်နာမှကြွတော်မူစဉ်ပေတရုဟု၍ခေါ်ဝေါ်သောရှိမုန်နှင့်အင်ဒရေညီအကိုနှစ်ယောက်တို့သည်တငါဖြစ်၍အိုင်တွင်ပိုက်ကွန်ဖြန့်သည်ကိုမြင်တော်မူလျှင်ထိုသူတို့အားငါနောက်သို့လိုက်ကြလော့သင်တို့သည်လူကိုများသောတငါဖြစ်စေခြင်းကငါပြုမည်ဟုအမိန့်တော်ရှိလေသောထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုဆွန့်ပြစ်၍နောက်တော်သို့လိုက်ကြ၏ထိုမှလွန်ပြန်နှင့်အခြားသောညီအကိုနှစ်ယောက်သည်ဇေဗဒဲ၏သားယာကုပ်နှင့်ယောဟန်တို့သည်သူတို့အဘနှင့်အတူလှေပေါ်မှပိုက်ကွန်ပြင်းနေသည်ကိုမြင်၍ခေါ်တော်မူ၏ထိုသူတို့သည်လည်းချက်ချင်းအဘနှင့်လေကိုဆွန့်ပြစ်၍နောက်တော်သို့လိုက်ကြ၏နောက်ဖက်မဲ့ကျမ်းပိုက်တစ်ပိုက်ကတော့ရှမာကုခရစ်ခန်းကြီး1ခန်းငယ်16မှ20ဖြစ်ပါတယ်ဂါလိလဲအိုင်နာမှကြွတော်မူစဉ်ရှိမုန်နှင့်အင်ဒရေညီကိုနှစ်ယောက်သည်တငါဖြစ်၍အိုင်တွင်ပိုက်ကွန်ဖြန့်သည်ကိုမြင်တော်မူလျှင်ထိုသူတို့အားငါနောက်သို့လိုက်ကြလော့သင်တို့သည်လူကိုများသောတငါဖြစ်စေခြင်းကငါပြုမည်ဟုအမိန့်တော်ရှိသောထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုဆွပြင်း၍နောက်တော်သို့လိုက်ကြ၏ထိုမှအနှဲငယ်လွန်ပြန်နှင့်ဇေဗဒဲ၏သားယာကုပ်နှင့်ယောဟန်ညီကိုနှစ်ယောက်တို့သည်လေပေါ်မှပိုက်ကွန်ပြင်းနေသည်ကိုမြင်၍ချက်ချင်းခေါ်တော်မူ၏ထိုသူတို့သည်လည်းလေပေါ်မှရှိသောသူငါးတို့နှင့်တကွအဘဇေဗဒဲကိုဆွန့်၍နောက်တော်သို့လိုက်ကြ၏အံ့ဩဖွယ်ကောင်းတဲ့နမိတ်လက္ခဏာတငါသည်တို့ရဲ့ကြီးစွာသောအံ့အားသင့်ခြင်းပေတရုရဲ့ဝန်ခံချက်နဲ့ယေရှုရဲ့အမိန့်ဩဇာအာဏာကိုပြန်ပြီးတော့ဆင်ခြင်ကြည့်ပါခရစ်တော်ရဲ့တပည့်တရားဆိုရင်ရှောက်လန်းရခဲ့တဲ့လမ်းတွေကိုဤပုံမြင်တစ်ခုစီကဘယ်ကဲ့သို့ပြောပြထားပါသလဲကြောက်ရွံ့ခြင်းမရှိနှင့်သင်သည်ယခုမှစ၍လူတို့ကိုဖမ်းမိသောသူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ဆိုပြီးတော့ရှင်လုကာခရစ်ယာန်ခန်းကြီး9ခန်းငယ်10မှာရေးသားဖော်ပြထားပါတယ်တငါတဲ့ဘဝနေပြီးတော့လူကိုဖမ်းတဲ့တငါဖြစ်လာရခြင်းဟာဆိုရင်ကြီးစွာထူးဆန်းအံ့ဩဖွယ်
ဖြစ်ပါတယ်သခင်ယေရှုခရစ်ဟာအပြည့်ဝအနံ့ဖို့ရန်နံပါတ်1အနေနဲ့မိမိရဲ့အားနည်းချက်နဲ့အပြစ်ကိုသိရှိခြင်းနံပါတ်2တပြစ်တော်ဖြစ်ခြင်းအရာမှာရှောက်သွားရမယ့်အထီးကျန်မည်မသိသောလမ်းခီးအတွက်ခရစ်တော်ကိုဂိုင်ဆွဲအားယူပြီးရှောက်လန်းခြင်းနံပါတ်3အနေနဲ့ခရစ်တော်နဲ့ခရစ်တော်တဦးတည်းအပေါ်မှာဆက်လက်မိခိုအားထားခြင်းစတာတို့လိုအပ်မှာဖြစ်ပါတယ်တငါတဲ့ရဲ့ဘဝဆိုရင်မရေရပဲအန်ဒီရများပါတယ်ကြမ်းတမ်းတဲ့လိုင်းလုံးကြီးများနဲ့အတူလုံးပန်းရပြီးတော့မှန်မှန်ရရှိတဲ့ဝင်ငွေရဆိုရင်မသေးချပါဘူးလူကိုဖမ်းတဲ့တငါတဲ့ဘဝကလည်းထိုကဲ့သို့ပဲမချာနာပါဘူးသို့ပေမဲ့လည်းသခင်ယေရှုရဲ့ဂတိတော်ဆိုရင်ကြောက်ရွံ့ခြင်းမရှိနဲ့တပည့်တော်ဖြစ်ရခြင်းအရာဆိုရင်လွယ်ကူတဲ့လမ်းမဟုတ်ပါဘူးအတက်အဆင်းနဲ့ပျော်ရွှင်မှုစိန်ခေါ်မှုတွေရှိပါတယ်တပည့်တော်တွေကဆိုရင်တူးတဲ့လျှောက်လန်းရမှာမဟုတ်ပါဘူးကြောက်ရွံ့ခြင်းမရှိစေနဲ့ပြောတဲ့သူကဆိုရင်သစ္စာရှိသောတပည့်တော်အနားမှာရှိပါတယ်အပြစ်သားတစ်ယောက်ဖြစ်ကြောင်းကိုပေတရုရဲ့ဝန်ခံချက်ကိုပြန်ဖတ်မှာဖြစ်တယ်သူရဲ့အပြစ်ဟာဆိုရင်သူ့အားသခင်ယေရှုနဲ့ခွဲခြားဖို့ရန်တွန်းပို့ခြင်းကိုလည်းတတိပြုရမှာဖြစ်တယ်ကျွန်ုပ်တို့ကိုဖျားရှင်ထံနေတွန်းထုတ်လိုက်တဲ့အပြစ်ကဘယ်ကဲ့သို့လဲဆိုတာကိုပြန်ပြီးတော့ဆင်ခြင်စမ်းစစ်ရမှာဖြစ်ပါတယ်ဧပြီလ20ရက်တနင်္လာနေ့တပည့်တော်တစ်ကြိမ်နှစ်ပါးကိုရွေးချယ်ခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်လေ့လာသွားမယ့်ကျမ်းပိုက်ကရှင်လုကာခရစ်ဝင်ခန်းကြီး6ခန်းငယ်12ကနေ16ဖြစ်ပါတယ်ကျွန်တော်တို့ဆိုရင်မိမိတို့ကိုယ်ကိုတပည့်တော်ဖြစ်ဖို့ရန်မပြုလုပ်နိုင်ပါဘူးတပည့်တော်ဖြစ်ခြင်းအဆိုရင်သခင်ယေရှုရဲ့ဖိတ်ခေါ်မှုကိုလက်ခံတဲ့ရလဒ်ပဲဖြစ်ပါတယ်ရှီမုန်အန်ဒရေယောဟန်နဲ့ယာကုပ်သူတို့၃ယောက်ကိုရှင်လုကာခရစ်9ခန်းငယ်17နဲ့ရှင်မသက်ခရစ်ခန်းကြီး4ခန်းငယ်18ကနေ22နဲ့အခုခံမှတ်တဲ့အကြောင်းကိုရှင်လုကာခရစ်ခန်းကြီး9အခန်းငယ်29နဲ့32အဲ့ဒီမှာဆိုရေးသားထားပြီးတော့သူတို့ကိုခေါ်ယူခဲ့ပြီးဟုလုကာရေးသားခဲ့ပါတယ်သခင်ယေရှုဟာဆိုလို့ရှိရင်တပည့်တော်12ပါးကိုလူမှန်အချိန်မှန်ရွေးချယ်ခဲ့ပြီးဆိုပြီးတော့လုကာဆိုရင်မှတ်တမ်းတင်ခဲ့ပါတယ်လက်ရလက်တင်နေတဲ့လူတစ်ယောက်ကိုဥပုံနေ့မှာသခင်ယေရှုဟာထိုသူရဲ့ယောဂကိုငြိမ်းစေပြီးတဲ့နောက်ကျမ်းပြုဆရာနဲ့ဖာရိရှဲတို့ဟာဆိုရင်သူ့ကိုတတ်ဖို့ရန်ကြံစီကြပါတယ်အဲချက်ကိုရှင်လုကာခရစ်ခန်း6ခန်းငယ်6ကနေ17မှာတွေ့ရှိရပါတယ်အဲ့ဒီအတွက်ကြောင့်သူ့ရဲ့အလုပ်ကိုကာကွယ်ဖို့ရန်အတွက်အချိန်ရောက်ပြီးဖြစ်တဲ့အကြောင်းသိတဲ့အတွက်သူကကတ်တိုင်ပေါ်မှာအသေးခံပြီးနောက်သူ့ရဲ့အလုပ်ကိုဆက်လက်လှုပ်ဆောင်ဖို့ရန်အမှုဆောင်ရန်တပည့်တော်တို့ကိုရွေးချယ်ရခြင်းဖြစ်ပါတယ်ရှင်လုကာခရစ်ခန်းကြီး6အခန်းငယ်12ကနေ16ကိုဖတ်ရအောင်ထိုနေ့ရက်ကာလ၌ကိုတော်သည်ဆုတောင်းပတနာပြုခြင်းကတောင်ပေါ်သို့ကြွ၍ဖျားသခင်အားဆုတောင်းပတနာပြုလက်တညလုံးနေတော်မူ၏မိုးလင်းသောအခါတပည့်တော်တို့ကိုခေါ်၍ပေတရုအမည်သစ်ကိုရသောရှီမုန်နှင့်သူ့ညီအန်ဒရေယာကုပ်နှင့်ယောဟန်ဖိလိပ္ပုနှင့်ဘာသောလမဲမဿဲနှင့်သောဒအာလဖဲဤသားယာကုပ်နှင့်ဇေလုဟုခေါ်ဝေါ်သောရှီမုန်ယာကုပ်ဤညီယူဒာနှင့်ကိုတော်ကိုအနှံသောယူဒရှကာယုတ်ဒီဟုသောတကြိမ်နှစ်ပါးတို့ကိုရွေးကောက်၍တမန်တော်အမည်သစ်ဖြင့်သမုတ်တော်မူ၏နောက်တမိုက်တစ်ပိုက်ကရှင်လုကာခရစ်ခန်းကြီး9ခန်းငယ်1ကနေ6ပဲဖြစ်ပါတယ်တကြိမ်နှစ်ပါးသောတပည့်တော်တို့ကိုစုဝေးစေတော်မူပြီးလျှင်နတ်ဆိုးပေါင်းတို့ကိုနိုင်သောတကိုးနှင့်အနာရောဂါတို့ကိုငြိမ်းစေခြင်းကအခွင့်တကိုးကိုပေးတော်မူ၏ဖျားသခင်ဤနိုင်ငံတော်အကြောင်းကိုဟောပြောစေခြင်းက၎င်းလူနာတို့ကိုချမ်းသာစေခြင်းက၎င်းဆေလွတ်တော်မူ၍သင်တို့သည်လမ်းခီးဖို့အဘယ်အရာကိုမျှမယူကြနှင့်တောင်ဝေးလွယ်အိတ်မှုတ်ငွေကိုမယူကြနှင့်အင်ကြီးနှစ်ထည်ကိုလည်းမယူပါစေနှင့်မြည်သည့်အိမ်သို့ဝင်၍ထိုအိမ်နှင့်ထိုအရမမထွက်သွားမိတိုင်အောင်နေကြလော့အကျဉ်သူတို့သည်သင်တို့အားတဲ့ဝတ်ကိုမပြုတ်ဘဲနေ၏ထိုသူတို့ကိုနေရာမျိုးမှထွက်ခွာသွားစဉ်သူတို့တစ်ဖက်၌သက်သေဖြစ်စေခြင်းကသင်တို့၏ခြေဖွားမှမြေမှုတ်တို့ကိုခါလိုက်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်ထွက်သွား၍ဧဝံဂေလိတရားကိုဟောလျက်ခတ်သိမ်းသောအရတ်တို့၌အနာရောဂါကိုငြိမ်းစေလျက်မြို့ရွာတို့တွင်ဒေသစာရီလက်လေကြ၏နောက်လိုက်တပည့်တော်12ပါးကိုရွေးချယ်ခြင်းကြောင့်ဆိုရင်ဤကျမ်းပိုက်များကဘယ်ကဲ့သို့ဖော်ပြထားပါသလဲသခင်ယေရှုနောက်လိုက်ရဆိုရင်လူအုပ်ကြီးအနဲ့သူ့ရဲ့နောက်လိုက်တပည့်များစွာပါဝင်ပါတယ်ဆရာတဦးနောက်သို့လိုက်တဲ့တပည့်ကဲ့သို့ပဲသူတို့ကဆိုသခင်ယေရှုနောက်တော်သို့လိုက်ကြပါတယ်သို့ပေမဲ့ခ
ခရစ်တော်ရဲ့အလို့ဆိုရင်တည်ကြားခြင်းထက်သာလွန်ပါတယ်သူရဲ့အလို့ဟာကယ်တင်ခြင်းရရှိပြီးတဲ့လူပေါင်းဖွဲ့စည်းသူရဲ့ကယ်တင်ခြင်းသတင်းစကားကိုလောကတစ်ခုလုံးယူဆောင်မဲ့အသင်းတော်ကိုဖွဲ့စည်းတည်ဆောက်ဖို့ရန်ဖြစ်ပါတယ်ထိုကဲ့သို့ရည်ရွယ်ချက်ကြောင့်သူဟာဆိုလို့ရှိရင်များစွာသောတပည့်တော်တို့လိုပါတယ်ထိုလူတို့အနက်မှာတစ်ချိန်နှစ်ပါးကိုသူရွေး၍တမန်တော်အမည်ဖြင့်သမုတ်တော်မူပါတယ်အဲ့ချက်ကိုလူကာခရစ်ခန်းကြီး6ခန်းငယ်73မှာရေးသားထားပါတယ်တမန်တော်ဆိုတဲ့အထူးရည်ရွယ်ချက်ဖြင့်အထူးသတင်းကိုသယ်ဆောင်တဲ့သူဖြစ်တယ်ဆိုတော့အ내ဖွင့်ဆိုထားပါတယ်ခရစ်ဝင်ကျမ်းမှာဆိုရင်ရှင်လုကာတမန်တော်ဆိုတဲ့စကားကို6ကြိမ်အသုံးပြုထားပြီးတော့တမန်တော်ဝတ္ထုမှာ25ကြိမ်အသုံးပြုထားတာတွေ့ရပါတယ်မဿဲနဲ့မာကုကဆိုရင်1ကြိမ်သာနဲ့အသုံးပြုထားပါတယ်၎င်းတို့12ဦးဟာဆိုရင်ပညာတတ်ပတ်စံရှိရေပန်းစားဖြောင့်မှတ်ဒါမှမဟုတ်ထိုက်တန်တဲ့အတွက်ရေးချွတ်ချင်းခံရတာမဟုတ်ပါဘူးသူတို့ဟာဆိုရင်တာမန်လူတန်းစားများသာဖြစ်ပါတယ်တငါတဲ့အခွန်ခံတန်တရားစိတ်ရှိတဲ့သူသစ္စာဖောက်တော်ဦးလဲပါဝင်ပါတယ်သူတို့ဟာဆိုရင်ရည်ရွယ်ချက်တစ်ခုတည်းဖြစ်ခေါ်ခြင်းဖြစ်ပါတယ်သူတို့ဟာဆိုရင်ဖျားသခင်ရဲ့နိုင်ငံတော်ဘုရင်ရဲ့တန်တမန်များလည်းဖြစ်ပါတယ်Ellen G. White ရေးသားထားတဲ့ Desire of Ages စာမျက်နှာ294မှာဆိုရင်ထာဝရဘုရားသည်လူကိုအရှိတိုင်းယူ၏ထို့နောက်သူ၏သွန်သင်မှုတို့ကိုခံယူပါကသူ၏အမှုတော်ဆောင်ရန်လေ့ကျင့်ပေးမည်ဖြစ်၏သူတို့သည်စုံနေသည့်အတွက်ရွေးချယ်ခြင်းခံရသည်မဟုတ်သို့သောခရစ်တော်၏ကရုဏာတော်ကြောင့်တမန်တရားကိုသိပြီးလေ့ကျင့်ခြင်းဖြင့်သူတို့သည်ခရစ်တော်နှင့်ပို၍တူလာကြသည်ဆိုရရေးသားထားပါတယ်ကျွန်တော်တို့ရင်ဆိုင်ရမယ်ကျွန်တော်တို့ရဲ့စုံနေတာမဟုတ်ပါဘူးအသင်းတော်အတွင်းမှာတို့ဟာဆိုရင်လည်းစုံနေကြတာမဟုတ်ပါဘူးကျွန်တော်တို့အားလုံးဟာဝိညာဉ်ရေးအားဖြင့်ကြီးထွားဆဲပဲဖြစ်ပါတယ်။သို့ပေမဲ့လည်းယခုလောလောဆယ်သူတစ်ပါးနဲ့သူတို့ရှိသည့်အတိုင်းလက်ခံပြီးတော့ဘယ်ကဲ့သို့အလုပ်တကူတကွလှုပ်ဆောင်ကြမလဲဆိုတာကိုကျွန်တော်တို့ပြန်ပြီးတော့စမ်းစစ်လေ့လာမှာဖြစ်ပါတယ်။21ရက်အင်္ဂါနေ့တမန်တော်တို့ကိုလုပ်ငန်းအတွက်ပြင်ဆင်ခြင်းနှင့်အမိန့်အာဏာအပ်နှင်းခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။လေ့လာသွားမယ့်ကျမ်းပိုက်ကရှင်လုကာခရစ်ခန်းကြီး9ခန်းငယ်1ကနေ6ပဲဖြစ်ပါတယ်။ယုံဆုံးရှင်လုကာခရစ်ခန်းကြီး9ခန်းငယ်1ကနေ6ကိုဖတ်ရအောင်။တကြိမ်နှစ်ပါးသောတပည့်တော်တို့ကိုစုဝေးစေတော်မူပြီးမှနှက်ဆိုးအပေါင်းတို့ကိုနိုင်သောတကုနှင့်အနာရောဂါတို့ကိုငြိမ်းစေခြင်းကအခွင့်တကုကိုပေးတော်မူ၏။ဖျားသခင်၏နိုင်ငံတော်အကြောင်းကိုဟောပြောစေခြင်းက၎င်းလူနာတို့ကိုချမ်းသာစေခြင်းက၎င်းစေလွတ်တော်မူ၍သင်တို့သည်လမ်းခရီးဖို့ဘယ်ရောက်ကိုမျှမယူကြနှင့်တောင်ဝေးလွယ်အိတ်မှုတ်ငွေကိုမယူကြနှင့်အင်ဂျင်နှစ်ထည်ကိုလည်းမယူပါစေနှင့်မြည်သည့်အိမ်သို့ဝင်လေထိုအိမ်တွင်ထိုအရ၌မထွက်သွားမိတိုင်အောင်နေကြလောအကျဉ်သူတို့သည်သင်တို့အားဧည့်သည်ဝတ်ကိုမပြုဘဲနေ၏ထိုသူတို့နေရာမျိုးမှထွက်ခွာသွားစဉ်သူတို့တစ်ဖက်၌တက်တည်ဖြစ်စေခြင်းကသင်တို့၏ခြေဖွားမှမြေမုတ်တို့ကိုခါလိုက်ကြလောဟုမိန့်တော်မူ၏တပည့်တော်တို့သည်ထွက်သွားစဉ်ဧဝံဂေလိတရားကိုဟောလျက်ခတ်သိမ်းသောအရက်တို့၌အနာရောဂါကိုငြိမ်းစေလျက်မြို့ရွာတို့တွင်ဒေသဇရီလက်လက်ကြ၏နောက်ဖတ်မဲ့ကျမ်းပိုက်တစ်ပိုက်ကရှမသက်ခရစ်ခန်းကြီး10ခန်းငယ်9မှ15ပဲဖြစ်ပါတယ်ထိုတကြိမ်နှစ်ပါးသောသူတို့ကိုယေရှုသည်ဆေလွတ်တော်မူ၍သင်တို့သည်တပါးသောမျိုးသားတို့ရှိရာသို့မသွားကြနှင့်ရှင်မာရိမြို့ရွာထဲသို့မဝင်ကြနှင့်ဤဒေလအမျိုးပြောင်းလွင့်သောသူများရှိရာသို့အရင်သွားကြလော့သွားစဉ်တွင်ကောင်းကင်နိုင်ငံတော်သည်တည်လူနီးပြီဟုတည်င်းကြပြောကြလော့နာသောသူတို့အားချမ်းသာပေးကြလော့သေသောသူတို့ကိုထမြောက်စေကြလော့နူသောသူတို့ကိုတန့်ရှင်းစေကြလော့နှက်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့သင်တို့သည်အဖိုးကိုမပေးဘဲကျေးဇူးတော်ကိုခံရပြီဖြစ်၍အဖိုးမခံဘဲပေးကမ်းကြလော့ရွှေငွေကြေးတို့ကိုခပန်းတန်း၌မတုံမိကြနှင့်လန်ခီဖို့လွယ်အိတ်အင်ဂျင်နှစ်ထက်ချင်းနှင်းတောင်ဝေးတို့ကိုမတုံမိကြနှင့်အကြောင်းမူကားလှုပ်ဆောင်သောသူသည်ကျွေးမွေးခြင်းကိုခံထိုက်ပေ၏မြည်သည့်မြို့မြည်သည့်ရွာသို့ဝင်နေထိုမြို့ရွာ၌အဘယ်မြည်သောသူသည်ထိုက်တန်သည်ဟုမေးမြန်း၍ထိုမြို့ရွာမှမထွက်သွားမိတိုင်အောင်ထိုသူတို့အိမ်တွင်နေကြလော့အိမ်သို့ဝင်သောအခါမင်္ဂလာရှိပါစေသောဟုနှုတ်ဆက်ခြင်းကိုပြုကြလော့ထိုအိမ်သည်ထိုက်တန်နေသင်တို့မွဲ့သောမင်္ဂလာရောက်စေသည်မထိုက်တန်နေသင်တို့ထံသို့ပြန်လာစေသည်အကျဉ်သူသည်သင်တို့ကိုလက်မခံသင်တို့၏စကားကိုနားမထောင်ဘဲနေ၏ထိုသူနေသောအိမ်မှ၎င်းမြို့မှ၎င်းထွက်သွားစဉ်သင်တို့၏ခြေဖွားမှမြေမုတ်ခွာခါလိုက်ကြလော့ငါအမှန်ဆိုသည်ကတရားဆုံးဖြတ်သောနေ့၌ထိုမြို့သည်သောဒုံနှင့်ဂေါမောရမြို့ထက်သာ၍ခံရလက်တံ
သခင်ယေရှုဟာဆိုရင်လူတို့ကိုဘယ်ကဲ့သို့ခေါ်တော်မူတဲ့အကြောင်းကိုဤကျမ်းပိုက်တွေဟာဆိုရင်မြည်သည့်ဝိညာဉ်ရေးဖြောင့်မတ်ခြင်းရတယ်သင်ကြားရယူနိုင်မလဲအာနာအနှင်းခြင်းနဲ့ပြင်ဆင်ခြင်းအတွက်လူကာဖြစ်စဉ်အဆင့်ဆင့်၃ဆင့်ဖြစ်ဖော်ပြထားပါတယ်နံပါတ်1အဆင့်အနေနဲ့သခင်ယေရှုဟာ၎င်းတို့ကိုအတူတကွခေါ်တယ်ဆိုတဲ့ကျမ်းပိုက်ကိုလူကာခရစ်ခန်းကြီး9ခန်းငယ်1မှာရေးသားထားပါတယ်ခေါ်သည်ဆိုတဲ့စကားရပ်ဆိုရင်ခရိယန်တို့ရဲ့လုပ်ငန်းနဲ့ခရိယန်တို့ရဲ့ဝေါ်ဟာရအသုံးနှုန်းမှာအရေးပါတာဖြစ်ပါတယ်၎င်းဆိုရင်ကိုယ်ပိုင်ခံစားချက်ဖြစ်ရမယ်တမန်တော်တို့ကဆိုရင်သခင်ယေရှုထံကိုလာဖို့ရန်ခေါ်ခြင်းကိုလက်ခံပြီးတော့အတူတကွဖြစ်ရန်ဖြစ်ပါတယ်သခင်ယေရှုကိုနားထောင်ခြင်းနဲ့သူ့အားလုံးလုံးလျားလျားအနံ့ခြင်းအဆိုရင်ဖျားသခင်နဲ့အခြားသူများနဲ့အတူတညီတညွတ်တဲ့အလုပ်လှုပ်ဆောင်ဖို့ရန်အလွန်ရေးကြီးပါတယ်ညီညွတ်ခြင်း၌ပင်လုပ်ငန်းအောင်မြင်ဖို့ရန်အလွန်ရေးပါတဲ့အရာလည်းဖြစ်ပါတယ်နံပါတ်2အဆင့်အနေနဲ့သခင်ယေရှုဟာဆိုရင်အခွင့်တကိုးကိုပေးထားပါတယ်ဆိုတဲ့ຢာကိုရှင်လုကာခရစ်ခန်းကြီး9ခန်းငယ်1မှာတွေ့ရှိရတယ်သခင်ယေရှုဟာဆိုရင်သူ့ရဲ့တပည့်တွေကိုဘယ်သောအခါမျှလက်ချေသက်သွားခိုင်းတာမဟုတ်ပါဘူးကျွန်ုပ်တို့ရဲ့ခွန်အားဖြင့်သူ့ရဲ့ကိုယ်စားလှယ်ပြုလုပ်ဖို့ရန်အတွက်သူ့အလိုမရှိပါဘူးကျွန်ုပ်တို့ရဲ့ပညာရည်ချင်းရာထူးချမ်းသာကြွယ်ဝမှုနဲ့အာဏာဆိုရင်သူ့ရဲ့လုပ်ငန်းအောင်မြင်ဖို့ရန်အတွက်လှုပ်ဆောင်နိုင်စွမ်းမရှိပါဘူးသူ့ရဲ့အလုပ်ကိုလှုပ်ဆောင်ဖို့ရန်စွမ်းရည်နဲ့တကူကိုပေးတဲ့သူဟာခရစ်တော်သားနှင့်ဖြစ်ပါတယ်ဂရိဘာသာစကားအရပါဝါဒါဆိုရင်ဒိုင်နမိုပဲဖြစ်ပါတယ်အလင်းကိုပေးတဲ့စွမ်းအင်ဒါမှမဟုတ်ဒိုင်နမိုက်တောင်ကိုပင်ဖြိုခွင်းနိုင်တဲ့စွမ်းအင်ဖြစ်ပါတယ်သခင်ယေရှုပေးတဲ့ဖောက်ဝါတကုန်းနဲ့စွမ်းရည်တို့ဟာဆိုရင်မာနနဲ့၎င်းရဲ့ရည်ရွယ်ချက်တွေကိုချေမှုန်းနိုင်တဲ့ပြင်းထန်တဲ့အင်အားလုံလောက်ပါတယ်သခင်ယေရှုဟာဆိုရင်ကျွန်ုပ်တို့ရဲ့ဘာဝတကူဖြစ်ပါတယ်လူရဲ့အလိုကိုဖျားသခင်ဤအလိုတော်နဲ့ပူပေါင်းဆောင်ရွက်လိုက်မယ်ဆိုရင်အလွန်ပင်တကူကြီးမားလာပါတယ်သူရဲ့အမိန့်တော်အဖြစ်ဘယ်လိုဖြစ်မြောက်ရမယ့်အရာမဆိုသူ့ရဲ့ခွန်အားနဲ့ဖြစ်နိုင်ပါတယ်ဘုရားသခင်ရဲ့အမိန့်ရှိသမျှတွေကိုသူ့ရဲ့အကူအညီဖြင့်လူတို့ကလှုပ်ဆောင်နိုင်ပါတယ်အဲ့ချက်ကို Ellen G. White ရဲ့ Christ Object Lesson စာမျက်နှာ333မှာလည်းရေးသားထားပါတယ်နံပါတ်3ဆင့်အနေနဲ့သခင်ယေရှုအဆိုရင်တပည့်တော်တို့ကိုဘုရားသခင်ရဲ့နိုင်ငံတော်အကြောင်းဟောပြောစေခြင်းက၎င်းလူနာတို့ကိုချမ်းသာစေခြင်းက၎င်းစေလွတ်တော်မူပါတယ်အဲ့ချက်ကိုလည်းလူကာခရစ်ခန်းကြီး9ခန်းငယ်2မှာရေးသားဖော်ပြထားပါတယ်ဟောပြောခြင်းနဲ့ကုသခြင်းအဆိုရင်ဒွန်တွဲလည်းရှိပါတယ်တပည့်တော်ရဲ့တာဝန်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးကိုစိတ်ဝိညာဉ်အလုံးပြုစုဖို့ရန်ဖြစ်ပါတယ်စာရန်နဲ့အပြည့်အဆိုရင်လူတစ်ကိုယ်လုံးကိုဖန်ဆီးချီနှောင်ခဲ့ပါတယ်အဲ့ဒီနောက်မှာလူတစ်ကိုယ်လုံးကိုသခင်ယေရှုရဲ့တန်ရှင်းသောတကိုးတော်အောက်ကိုယူဆောင်လာရမှာဖြစ်ပါတယ်လူဟာဆိုလို့ရှိရင်မြည်သည့်အရာကိုချက်လက်ထားခြင်းမရှိပဲခရစ်တော်ကိုလုံးလုံးလျားလျားအနံ့မှသာလျှင်ကောင်းတဲ့တပည့်ဖြစ်မှာဖြစ်ပါတယ်ရွှေငွေမိဘသားသမီးသေခြင်းရှင်ခြင်းယနေ့ဒါမှမဟုတ်မနေ့ဖြန်စတဲ့အရေးပေါ်ကိစ္စမဆိုခရစ်တော်နဲ့တပည့်ဆက်ကြမှာမလာရောက်နိုင်ပါဘူးခရစ်တော်၎င်းရဲ့နိုင်ငံတော်နဲ့ပျောက်ဆုံးနေပြီးတဲ့လောကကိုသက်သေခံခြင်းရာတည်တာလင်ပို့ပြီးတော့အရေးကြီးပါတယ်ဤအရာထက်ဘယ်အရာမှအရေးမကြီးပါဘူးသင်တို့ဟာဆိုရင်လန်ခီးဖို့ဘယ်အရာကိုမျှမယူကြနဲ့ရှင်လုကာခရစ်ခန်းကြီးကိုအခန်းငယ်3မှာရေးသားထားတယ်ဤနေရာမှာဆိုရင်ကျွန်တော်တို့တွေ့ကြုံခံစားဖို့ရန်နဲ့နားလည်နိုင်ဖို့ရန်ဘလို့တော့အရေးကြီးတဲ့စီးမြင်တွေကိုပြထားတယ်လဲဆိုတာပြန်ပြီးတော့စမ်းစစ်လေ့လာကြည့်ပါလ22ရက်ပုဒ်တော်ခုနေ့တပည့်တော်9ကျိတ်တို့ကိုဆေလွတ်ခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်လေ့လာမယ့်ကျမ်းပိုက်ကရှင်လုကာခရစ်ခန်းကြီး10ခန်းငယ်1ကနေ24ပဲဖြစ်ပါတယ်ရှင်လုကာခရစ်ခန်းကြီး10ခန်းငယ်1ကနေ24ကိုဖတ်ရအောင်ထို့နောက်မှသခင်ဖျားသည့်အခြားသောတပည့်တော်9ကျိတ်တို့ကိုခန့်ထားတော်မူ၍ကိုယ်တိုင်ကြွလေအံ့သောမြို့ရွာအရရတို့ကိုရှေ့တော်၌2ယောက်စီဆေလွတ်တော်မူ၏သူတို့အားမိတ်တော်မူသည်ကားစပါးရိပ်ရာများစွာရှိ၏ရိတ်သောသူတို့သည်နေကြ၏ထို့ကြောင့်လှုပ်ဆောင်သောသူတို့ကိုစပါးရိပ်စေခြင်းကစပါးရှင်စေလွတ်တော်မူမည်အကြောင်းဆုတောင်းကြလော့သင်တို့သွားလေအရာမှာတောခွေးစုထဲသို့သိုးတငယ်တို့ကိုဆေလွတ်တကဲ့သို့သင်တို့ကိုငါဆေလွတ်၏ငွေအိတ်လွယ်အိတ်ခြေနှင်းတို့ကိုမဆောင်ကြနှင့်လမ်း၌သွားစဉ်တွင်အဘယ်သူကိုမျှနှုတ်မဆက်ကြနှင့်မြည်သည့်အိမ်သို့ဝင်သောအခါဤအိမ်၌မင်္ဂလာဖြစ်ပါစေသောဟုရှေ့ဥစွာပြုကြလော့ထိုအိမ်၌မင်္ဂလာသားရှိလျင်သင်တို့မွဲ့သောမင်္ဂလာသည်တည်လိမ့်မည်
သို့မဟုတ်သင်တို့ထံသို့ပြန်လာလိမ့်မည်ထိုအိမ်၌နေ၍အစားအသောက်စီရင်ရာကိုစားတော့ကြလော့အကြောင်းမူကားလှုပ်ဆောင်သောသူသည်အခကိုခံထိုက်ပေ၏တအိမ်မှတအိမ်သို့လှည့်လည်၍မသွားကြနှင့်အကျဉ်မြို့ထဲသို့သင်တို့ဝင်၍ထိုမြို့သားတို့သည်လက်ခံ၏ထိုမြို့၌သင်တို့ရှိမာထဲသမျှတို့ကိုစားကြလော့လူနာများကိုချမ်းသာပေးကြလော့ဖျားသခင်၏နိုင်ငံတော်သည်သင်တို့၌တည်ထောင်သောအချိန်နီးလူပြီဟုသူတို့အားပြောကြလော့အကျဉ်မြို့သို့ဝင်၍မြို့သားတို့သည်လက်မခံအံ့ထိုမြို့၏လမ်းတို့ထွက်ပြီးနေငါတို့၌ကတ်တော်သင်တို့မြို့၏မြေမုတ်တို့ကိုငါတို့ခါလိုက်၏သို့တော်လည်းဖျားသခင်၏နိုင်ငံတော်သည်သင်တို့အနီးသို့ရောက်ကြောင်းကိုသိမှတ်ကြ၏ဟုသူတို့အားပြောကြလေ၏ငါဆိုသည်ကားနောက်ဆုံးသောနေ့၌ထိုမြို့သည်သောဒုံမြို့ထက်သာ၍ခံရလက်တံအိုဂေါရဇိမ်မြို့သင်သည်အမင်္ဂလာရှိ၏အိုဘက်ဇေဒမြို့သင်သည်အမင်္ဂလာရှိ၏အကြောင်းမူကားသင်တို့တွင်ပြသောတကူကိုတူရုမြို့နှင့်ဇီးတုံမြို့တို့တွင်ပြဘူးနှင့်ထိုမြို့တို့သည်ရှေးကာလ၌ရှော်တေအဝတ်ကိုဝတ်၍ပြထဲမှထိုင်လျက်နောင်တရကြလိမ့်မည်တရားဆုံးဖြတ်တော်မူသောအခါသင်တို့သည်တူရုမြို့နှင့်ဇီးတုံမြို့ထက်သာ၍ခံရလက်တံအိုကပေရနောင်မြို့တင်သည်မိုးကောင်းကင်တိုင်အောင်မြောက်စားခြင်းကိုခံရတော်လဲမရဏနိုင်ငံတိုင်အောင်နှိမ့်ချခြင်းကိုခံရလက်တံသင်တို့ဤစကားကိုနားထောင်သောသူသည်ငါစကားကိုနားထောင်၏သင်တို့ကိုပယ်သောသူသည်ငါကိုပယ်၏ငါကိုပယ်သောသူသည်ငါကိုဆေလွတ်တော်မူသောသူကိုပယ်သည်ဟုမိန့်တော်မူ၏ထိုခုနှစ်ကျိတ်သောတပည့်တော်တို့သည်ဝမ်းမြောက်သောစိတ်နှင့်ပြန်လာ၍သခင်ကိုတော်ဤနာမတော်အားဖြင့်ကျွန်တို့သည်နှက်ဆိုးကိုပင်နိုင်ပါသည်ဟုလျှောက်ကြ၏ယေရှုကလည်းစာရန်သည်လျှက်စစ်ကဲ့သို့ကောင်းကင်မှကျသည်ကိုငါမြင်၏သင်တို့သည်မွေကင်းမိကောက်တို့ကိုနိုင်ရသောအခွင့်နှင့်ရန်သူများကိုနိုင်ရသောအခွင့်တကူကိုငါပေး၏သင်တို့ကိုအဘယ်ဘေးမြမငင်းစေရသို့တော်လည်းနှက်ဆိုးကိုနိုင်ရသောကြောင့်ဝမ်းမြောက်ခြင်းမရှိကြနှင့်သင်တို့၏နာမည်များသည်ကောင်းကင်စင်ရင်၌ဝင်သည်ကိုဝမ်းမြောက်ခြင်းရှိကြလော့ဟုမိန့်တော်မူ၏ထိုအခါယေရှုသည်ဝမ်းမြောက်တော်မူခြင်းစိတ်ရှိသဖြင့်ကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအဘကိုတော်သည်ပညာအလိမ္မာနှင့်ပြည့်စုံသောသူတို့အားဤအရာများကိုထိန်ဝက်ကွယ်ထားလျက်သူငယ်တို့အားဖော်ပြတော်မူသည်ဖြစ်၍ကျေးဇူးတော်တို့ကိုကျွန်ုပ်ချီးမွမ်းပါ၏ထို့သောအလိုတော်ရှိသောကြောင့်မှန်ပါ၏အဘခမည်းတော်သည်ခတ်သိမ်းသောအရာတို့ကိုငါ၌အပ်တော်မူပြီးသားတော်ကအဘယ်သူဖြစ်သည်ကိုခမည်းတော်မှတပါအဘယ်သူများမသိခမည်းတော်ကအဘယ်သူဖြစ်တော်မူသည်ကိုသားတော်နှင့်သားတော်သည်လင်းစေလိုသောသူမှတပါအဘယ်သူများမသိဟုမိန့်တော်မူ၏ထိုအခါတပည့်တော်တို့ကိုလှည့်ကြည့်၍ယခုမြင်သမျှသောအရာတို့ကိုသင်တို့မြင်သောကြောင့်သင်တို့မျက်စိသည်မင်္ဂလာရှိ၏ငါဆိုသည်ကားသင်တို့မြင်ရသောအရာတို့ကိုပရောဖက်များနှင့်ရှင်ဘုရင်များတို့သည်မြင်ခြင်းကအလိုရှိတော်လည်းမမြင်ရသင်တို့ကြားရသောအရာတို့ကိုကြားခြင်းကအလိုရှိတော်လည်းမကြားရကြဟုတပည့်တော်တို့အားမိန့်တော်မူ၏တပည့်တော်ခုနှစ်ကျိတ်တို့ကိုဆေလွတ်တဲ့ပုံပြရာဆိုရင်အငင်းပွားတိုက်ပွဲကြီးမှာဝိညာဉ်ရိတ်သိမ်းခြင်းအကြောင်းကိုကျွန်ုပ်တို့ကိုဘယ်ကဲ့သို့သင်ကြားထားပါသလဲသခင်ယေရှုအမှုတော်ထမ်းဆောင်တဲ့ချိန်မှာသူရဲ့အနောက်ကိုလိုက်နေတဲ့တပည့်တော်တစ်ကျိတ်နှစ်ပါးထက်ပိုပါတယ်ယူဒအတွက်လူစားခံရရန်ပေတရုဆိုရင်ယုံကြည်သူတို့ကိုစကားပြောတဲ့ညမှာအနည်းဆုံး120ရှိပါတယ်တမန်တော်1ခန်းငယ်15မှာတွေ့ရှိရပါတယ်သခင်ယေရှုဟာဆိုရင်ကောင်းကင်ကိုပြန်လဲမကြွသွားမီနောက်လိုက်အနည်းဆုံး900ရှိတယ်ဆိုပြီးရှင်ပေါလုပြောခဲ့ပါတယ်အဲ့ဒီချက်ကိုကောရိန္သုဩရစာပထမဆောင်ခန်းကြီး15ခန်းငယ်6မှာတွေ့ရှိရတယ်။အဲ့ဒီအတွက်ကြောင့်80သောတပည့်တော်များကိုဆေလွတ်ခြင်းဖြင့်သူမှရှိတဲ့တပည့်တွေကိုအကန့်အသတ်မပြုခဲ့ပါဘူး။အနာဂတ်အချိန်မှာလည်းသူရဲ့ခီးစဉ်ကိုပြင်ဆင်ဖို့ရန်အကန့်အသတ်ရှိတဲ့လုပ်ငန်းကိုအထူးရွေးချယ်ထားတဲ့လူတစုကိုဂါလိလဲမြို့တွေကိုတွားဖို့ရန်ဆေလွတ်ခြင်းပဲဖြစ်ပါတယ်။ရှင်လုကာဆိုရင်တဦးထဲသာလျှင်တပည့်တော်80အကြောင်းပြောခြင်းဖြစ်ပါတယ်။ဤအရာမှာဆိုရင်သာသနာလုပ်ငန်းကိုစိတ်ရှိသောရှင်လုကာအတွက်ထုံးစံအတိုင်းဖြစ်ပါတယ်။ရှင်လုကာဆိုရင်ကမ္ဘာအမြင်ရှိတဲ့စာရေးဆရာတဦးဖြစ်တယ်။တမန်ကျမ်းမှာ80ရာဆိုရင်ဂျူးလူမျိုးတို့ရဲ့သမိုင်းမှာအထူးသင်္ကေတတစ်ခုဖြစ်ပါတယ်။ကမ္ဘာဦးကျမ်း10မှာဆိုရင်နောအေးရဲ့မျိုးဆက်ဟာကမ္ဘာလူမျိုး80ဆင်းသက်လာကြောင်းစင်ရင်ပြုစုထားပါတယ်။မောရှေဟာဆိုရင်သူ့ရဲ့အလုပ်ကိုကူညီဖို့ရန်ဣသေလအမျိုးသားခေါင်းဆောင်80ကိုရွေးချယ်ခဲ့တယ်။အဲ့ဒီချက်ကိုတောလျာကျမ်းခန်းကြီး17ခန်းငယ်16 19 24 25မှာတွေ့ရှိရပါတယ်။ခရစ်တော်သက်ရှိထင်ရှားရှိတဲ့အချိန်မှာဂျူးလူမျိုးတို့ကောင်စီ Sanhedrin Council အဆိုရင်အဖွဲ့ဝင်80ရှိပါတယ်ခရစ်တော်လူ80ခေါ်ခြင်းအဆိုရင်အကြောင်းများနဲ့ဆက်နွယ်မှုရှိမရှိတော့မသိပါဘူးသို့ပေမဲ့လည်းအရေးကြီးတဲ့အချက်မှာဆိုရင်သခင်ယေရှုဟာအသင်းတော်အတွက်
ခေါင်းဆောင်တွေကိုသင်တန်းပေးတဲ့သူပဲဖြစ်ပါတယ်။အဲဒီနောက်မှာသူကဆိုရင်လူအနှဲငယ်ကိုတာဝန်နဲ့တကိုးအကန့်အသတ်ဖြင့်အစီအစဉ်ကိုပေးထားတဲ့သူမဟုတ်ပါဘူး။အဲ့လိုဖြစ်မဲ့အစားသူရဲ့တပည့်တွေကိုသူကဖြန့်ထားခဲ့တယ်။တပည့်တော်80ပြန်ရောက်တဲ့အခါမှာသူတို့ကဆိုရင်ဝမ်းမြောက်ခြင်းစိတ်လှုပ်ရှားခြင်းနဲ့ပြေဝလည်းရှိပါတယ်။သူတို့ကဆိုရင်သခင်ယေရှုကိုဤကဲ့သို့ပြန်လဲသတင်းပေးပါတယ်။သခင်ကိုတော်ရဲ့နာမတော်အဖြစ်ကျွန်ုပ်တို့သည်နှက်ဆိုးကိုပြီးနိုင်ပါသည်ဟုရှောက်ကြ၏ဆိုတဲ့အရာကိုရှင်လုကာခရစ်ခိုင်း30ခန်းငယ်18မှာတွေ့ရှိရတယ်။ဝိညာဉ်ရိပ်သိမ်းခြင်းရဲ့အောင်မြင်ခြင်းရဆိုရင်ဓမ္မတရားဟောဆရာရဲ့အလုံးမဟုတ်ပါဘူး။ဓမ္မတရားဟောဆရာဆိုရင်ခရစ်ဝင်ကျမ်းရဲ့ပြောရေးဆိုခွင့်ရှိသူတူဖြစ်တဲ့အောင်မြင်ခြင်းသခင်ယေရှုရဲ့နာမတော်အဖြစ်ရတဲ့ခရစ်တော်ရဲ့သာသနာလုပ်ငန်းတွေအတွက်အောင်မြင်ခြင်းတိုင်းရဲ့အလယ်ဘဟုမှာသခင်ယေရှုရဲ့နာမနဲ့တကူရှိပါတယ်။ခုနှစ်ကျိတ်သောတပည့်တရားဆိုရင်အောင်မြင်ခြင်းကြောင့်အံ့ဩဖွယ်အကြောင်းကောင်းတဲ့အရာ၃ချက်ကိုသတိပြုရမှာဖြစ်တယ်။နံပါတ်1အနေနဲ့ဓမ္မသာသနာဟောပြောခြင်းရဲ့အောင်မြင်ခြင်းမှာစာရန်ဤရှုံးနိမ့်ခြင်းကိုသခင်ယေရှုတွေ့သည်ဆိုတဲ့ချက်ကိုခန်းငယ်18မှာတွေ့ရှိရသလိုနံပါတ်2ချက်အနေနဲ့ခရစ်ဝင်သာသနာလုပ်ငန်းအတွက်အမှုဆောင်တဦးရဲ့ပို၍ပါဝင်လှုပ်ဆောင်တဲ့သခင်ယေရှုထံမှပို၍တကူကိုရရှိလေဖြစ်တယ်ဆိုတာကိုခန်းငယ်19မှာတွေ့ရှိရတယ်။နံပါတ်3အနေနဲ့ဓမ္မသာသနာဟောပြောဖြန့်ချီသောသူရဲ့ဝမ်းမြောက်ခြင်းအဆိုရင်လောကမှာပြုလုပ်ခဲ့တဲ့လူနိုင်ရှိသင့်သည်မဟုတ်ပါဘူး။ထို့သောဖြစ်မဲ့အစားသူရဲ့နာမဆိုရင်ကောင်းကင်မှာရှိခြင်းကြောင့်ပို့ပြီးတော့ဝမ်းမြောက်သိပါတယ်။စာရန်ရဲ့လက်မရရှိတဲ့သူတိုင်းကောင်းကင်ကအသိအမှတ်ပြုပြီးအောင်ပွဲခံပါတယ်။ဘုရားသခင်ရဲ့နိုင်ငံတော်အတွက်ရရှိတဲ့ဝိညာဉ်တိုင်းအဆိုရင်စာရန်ရဲ့ဆိုးရုပ်တဲ့အစီအစဉ်ကိုထိခိုက်နှင့်နာစေပါတယ်။ရှင်လုကာခရစ်ခန်းကြီး30ခန်းငယ်24ကိုပြန်ပြီးတော့ဖတ်ရအောင်။ငါဆိုသည်ကသင်တို့မြင်ရသောအရာတို့ကိုပယောဖက်များနှင့်ရှင်ဘုရင်များတို့သည်မြင်ခြင်းကအလိုရှိတော်လဲမမြင်ရကြ။သင်တို့ကြားရသောအရာတို့ကိုကြားခြင်းကအလိုတော်ရှိတော်လဲမကြားရကြဟုတပည့်တော်တို့အားမိန့်တော်မူ၏။ကျွန်တော်တို့မြင်ရတဲ့အရာတွေကိုပယောဖက်များနဲ့ရှင်ဘုရင်များမြင်ဖို့ရန်အလိုရှိပေမဲ့လည်းမမြင်ရသောအရာတွေကဘာတွေလဲဘယ်လိုလဲဤအရာမှာဆိုရင်ကျွန်တော်တို့အတွက်ဘယ်ကဲ့သို့အနှစ်အဓိပ္ပာယ်ရှိတယ်လဲဆိုတာကိုကျွန်တော်တို့ပြန်လဲပြီးတော့စမ်းစစ်လေ့လာမှာဖြစ်ပါတယ်။၃ရက်ကြာသပတေးနေ့တပည့်တော်ဖြစ်ခြင်းဤအဖို့အခါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။လေ့လာသွားမယ့်ကျမ်းပိုက်ကရှင်လုကာခရစ်ခန်းကြီးကိုခန်းငယ်23မှ25ပဲဖြစ်တယ်။ကြော်ကြားတဲ့ Greek တွေးခေါ်ပညာရှင်ဆိုကရေတီယာဆိုရင်တပိပလီတိုကိုရရှိပါတယ်။ကြော်ကြားတဲ့ Jew လူမျိုးဥပဒေပညာရှင်ဂါမလီလာဆိုရင်တပိပေါလုကိုရရှိပါတယ်။ခြားနာတဲ့ဘာသာရေးခေါင်းဆောင်တို့ကဆိုရင်သစ္စာရှိတဲ့နောက်လိုက်တပည့်တွေရှိပါတယ်။ခရစ်တော်ရဲ့နောက်လိုက်တပည့်များနဲ့လောကရဲ့နောက်လိုက်တပည့်များရဲ့ခြားနာခြင်းကဘာတွေလဲဘယ်လိုလဲအဖြေကလောကီခေါင်းဆောင်တို့ဆိုရင်လူသားတို့ရဲ့ဒသနတွေးခေါ်မှုအခြေခံပြုထားပါတယ်။သို့ပေမဲ့လည်းခရစ်တော်နောက်လိုက်တပည့်တွေကဆိုရင်ခရစ်တော်အပေါ်နဲ့လောကမှာသူတို့ရဲ့လှုပ်ဆောင်မှုတွေအပေါ်အမိတကယ်ပြုထားပါတယ်။တစ်ချိန်တည်းမှာပဲခရစ်ယာန်တပည့်တွေကဆိုရင်ခရစ်တော်ရဲ့သူသင်ချက်များနဲ့လူသားတို့ကယ်တင်ခြင်းရရှိဖို့ရန်လှုပ်ဆောင်မှုများပေါ်မှာအမိပြုထားပါတယ်။အဲဒီအတွက်ကြောင့်သခင်ယေရှုဟာသူရဲ့နောက်လိုက်တပည့်တွေကို၎င်းတို့ကိုလုံးလုံးလျားစက္ကန့်အနံဖို့ရန်နဲ့မိမိတို့ရဲ့ကတ်တိုင်ကိုထမ်းပြီးတော့သူရဲ့ဥဆောင်မှုနောက်ကိုလိုက်ဖို့ရန်မိန့်မာတော်မူပါတယ်။ကရဏီခြေရာနောက်ကိုရှောင်လန်းခြင်းမရှိသောသူတို့မရှိရင်ခရစ်တော်နောက်လိုက်တပည့်တွေရှိမှာမဟုတ်ပါဘူး။ဆက်လက်ပြီးတော့ရှင်လုကာခရစ်ခန်းကြီးကိုခန်းငယ်23မှ25ကိုဖတ်ရအောင်။ထိုမှတပါလူအပေါင်းတို့အားမိတ်တော်မူသည်ကငါ၌စိကပ်လိုသောသူဖြစ်နေကိုညင်းပယ်ရမည်ကိုလက်ဝါးကားတိုင်ကိုနေ့တိုင်းထမ်း၍ငါနောက်သို့လိုက်ရမည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်ရလိမ့်မည်ဤစစ်ကြောဝလာကိုအကျွမ်းမဲ့အစိုးရ၍ကိုဆုံးရှုံးသောသူသည်အဘယ်ကျေးဇူးရှိသနည်းနောက်ကျမ်းပိုက်တစ်ပိုက်ကတော့မှတ်သက်ရှမသက်ခရစ်ခန်းကြီး16ခန်းငယ်24မှ28ထိုအခါယေရှုကငါစိကပ်လိုသောသူဖြစ်လျင်ကိုညင်းပယ်ရမည်ကိုလက်ဝါကားတိုင်းကိုထမ်း၍ငါနောက်သို့လိုက်ရမည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေးလိမ့်မည်
လူသည်စัจ java လာကိုကျွင်းမဲ့ဆိုရ၍မိမိအသက်ဝိညာဉ်ဆုံးနှင့်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ရွေးနိုင်သနည်းလူသားသည်မိမိအဖခမည်းတော်၏ဘုန်းအာနုတော်ကိုဆောင်တဲ့ကောင်းကင်တမန်အချမ်းရံတို့နှင့်ကြွလာတော်မူလက်တံထိုအခါသူအသီးသီးကျင့်သောအကျင့်နှင့်အလျောက်အကျိုးပြစ်ကိုဆက်ပေးတော်မူလက်တံငါမကန်ဆိုသည်ကလူသားသည်နိုင်ငံတော်တည်လျက်ကြွလာတော်မူသည်ကိုဤအရ၌ရှိသောလူအချို့တို့သည်မမြင်မီသေချင်းသို့မရောက်ကြဟုတပည့်တော်တို့အားမိန့်တော်မူ၏ဆက်လက်ဖတ်မယ်ကျမ်းပိုက်ကရှမာကုခရစ်ခန်းကြီး၈ခန်းငယ်34နဲ့36ပဲဖြစ်ပါတယ်ထိုအခါတပည့်တော်တို့နှင့်ပရိသတ်များတို့ကိုခေါ်တော်မူပြီးနှင့်အကျဉ်သူသည်ငါ၌စီးကပ်ခြင်းကအလိုရှိ၏ထိုသူသည်ကိုညှင်းပယ်ရမည်ကိုလက်ဝါးကားတိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်ရလိမ့်မည်လူသည်စัจ java လာကိုအကျွင်းမဲ့ဆိုရ၍မိမိအသက်ဝိညာဉ်ရှုံးနှင့်အဘယ်ကျေးဇူးရှိသနည်းခရိယန်ဟုခံယူတဲ့သူတယောက်စီတိုင်းအတွက်အလွန်အရေးကြီးတဲ့သတင်းစကားပါလေခရိယန်နောက်လိုက်တစ်ဖက်ဖြစ်ခြင်းအဆိုရင်ကယ်တင်ခြင်းခံရသူများနဲ့ကယ်တင်ရှင်စัจ java သက်ရှင်တဲ့ဆက်ဆံရေးပဲဖြစ်ပါတယ်ကယ်တင်ခြင်းခံရတဲ့သူများအနေနဲ့ကျွန်ုပ်တို့ဆိုရင်ကယ်တင်ရှင်နောက်ကိုလိုက်ရမှာဖြစ်တယ်အဲ့ဒီအတွက်ကြောင့်ရှင်ပေါလုဟာဤကဲ့သို့ပြောပြပါတယ်ငါသည်ခရစ်တော်နှင့်အတူလက်ဝါးကားတိုင်းမှာအသေးခံမည်သို့တော်လည်းအသက်ရှင်သေး၏ထို့သောဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်၌ငါရှင်တော်မူ၏ဆိုပြီးတော့ဂလာတိဩရစာခန်းကြီး2ခန်းငယ်20မှာရေးသားထားပါတယ်ရှင်လုကာဆိုရင်နောက်လိုက်တစ်ပတ်ဖြစ်ခြင်းရဲ့အဖိုးအခါကိုလုကာခန်းကြီး9ခန်းငယ်23မှာဖော်ပြထားပါတယ်ငါ၌စီးကပ်လိုသောသူဖြစ်လင်ကိုညှင်းပယ်ရမည်ကိုလက်ဝါးကားတိုင်းကိုနေ့တိုင်းထမ်း၍ငါနောက်သို့လိုက်ရမည်ညှင်းပယ်နဲ့ထမ်း၍နဲ့နောက်သို့လိုက်ဆိုတဲ့စကားရပ်တွေကိုသတိပြုရမယ်ရှင်ပေတရုကဆိုရင်ခရစ်တော်ကိုညှင်းပယ်ထားတဲ့အကြောင်းကိုကျွန်တော်တို့ဖတ်တဲ့နေရာမှာညှင်းပယ်ဆိုတဲ့စကားရပ်ကိုပို့ပြီးတော့ကောင်းသောဖော်ပြချက်ကိုရှာလို့မတွေ့ပါဘူးငါသည်သခင်ယေရှုကိုမသိထို့ကြောင့်နောက်လိုက်တစ်ပတ်ဖြစ်ရန်ခေါ်တဲ့အရာမှာမိမိကိုညှင်းပယ်ရန်လိုအပ်တယ်ဆိုတဲ့အတွက်ငါကိုငါမသိဟုဆိုခြင်းဖြစ်ပါတယ်ငါဆိုတဲ့ဇာတိကိုဝါဆိုရင်တည်သွားပြီ၎င်းရဲ့နေရာမှာခရစ်တော်ဝင်ရောက်သက်ရှင်ရမှာဖြစ်တယ်ဆိုတဲ့အရာကိုဂလာတိဩရစာခန်းကြီး2ခန်းငယ်20မှာတွေ့ရှိရပါတယ်ဒုတိယအနေနဲ့ကတ်တိုင်ကိုနေ့စဉ်ထမ်းရမယ်ဆိုတဲ့အဓိပ္ပာယ်ဆိုရင်ဇာတိပဂတိဖြစ်တဲ့မိမိကိုကတ်တိုင်ရဲ့တွေ့ကြုံခံစားမှုကိုအချိန်တိုင်းရရှိဖို့ရန်ဖြစ်ပါတယ်တတိယအနေနဲ့နောက်လိုက်ရန်ဆိုတဲ့အဓိပ္ပာယ်ဆိုရင်အသက်တာရဲ့ရည်ရွယ်ချက်ခရစ်တော်နှင့်ခရစ်တော်သာလျှင်ဖြစ်ပါတယ်လူရှင်လုကာခရစ်ဝင်ခန်းကြီး9ခန်းငယ်50မှ62မှာဖော်ပြထားတဲ့အတိုင်းနောက်လိုက်တစ်ပတ်ဖြစ်ခြင်းရဲ့အဖို့ခဆိုရင်ပို့ပြီးတော့လင်းနေတဲ့အကြောင်းသခင်ယေရှုဖော်ပြထားပါတယ်သခင်ယေရှုရှေ့မှာဘယ်အရာမှမရှိပါဘူးသူနဲ့သူသားနဲ့ဥစွာမိတ်ဆွေနဲ့မိတ္တဟာယဖွဲ့ခြင်းအလုံးနဲ့ဝတ်ပြုကိုးကွယ်ခြင်းတို့ပဲဖြစ်ပါတယ်ခရိယန်နောက်လိုက်တစ်ပတ်ဖြစ်ခြင်းအဆိုရင်ဇာတိပဂတိသေခြင်းနဲ့ရွေးချယ်ရမဟုတ်တဲ့မဖြစ်မနေလုံးမဲ့အရာဖြစ်ပါတယ်ခရစ်တော်ဆိုရင်လူကိုခေါ်တဲ့နေရာမှာအမိတ်ပေးခြင်းဖြစ်တယ်လာသေခံအချိန်တိုင်းသူညီတဲ့သေခြင်းနဲ့ဖြစ်ပါတယ်ခရစ်တော်၌သေခြင်းဖြစ်ပါတယ်မိမိအလိုတိုင်းအသေးခံတဲ့သူမှသာလျှင်နောက်လိုက်တစ်ပတ်ဖြစ်နိုင်လိမ့်မယ်ဆိုတာကို Dietrich Bonhoeffer The Course of Discipleship စာမျက်နှာ69မှာကောင်းနှုတ်ချက်ပဲဖြစ်ပါတယ်ခရစ်တော်နောက်လိုက်ခြင်းအတွက်သင်မြင်မြတ်အဖို့ခပေးထားပါတယ်လေသင်ရဲ့အဖြေကိုသိချစဉ်းစားပြီးသင်အတွက်ဘယ်ကဲ့သို့အ내ဒိတ်ပဲရှိတယ်လဲဆိုတာကိုပြန်ပြီးတော့စဉ်းစားကြည့်ပါ14ရဲ့တောက်ကြနဲ့ထပ်ဆင်းလေးလာဖို့ရန်ချက်က Ellen G. White ရဲ့ဝိညာဉ်တော်စာဆောင်ဖြစ်တဲ့ Sons and Daughters of God စာမျက်နှာ69မှာကောင်းနှုတ်ချက်ကိုဖတ်ပြချင်ပါတယ်။ကတ်တိုင်ကိုမတင်ခြင်းသည်ဇာတိပဂတိကိုဝိညာဉ်မှဖြတ်တောက်စေသည်ခရစ်တော်နှင့်၎င်း၏ဝန်ထုတ်ကိုဘယ်ကဲ့သို့တည်ပိုးရမည်ကိုလက်ခံရန်သင်ကြားသည့်နေရာသို့လူကိုပို့ထားသည်ခရစ်တော်၏တဘိုးကိုမထမ်းဘဲကတ်တိုင်ကိုမတည်ပိုးဘဲသူ့နောက်သို့လိုက်နိုင်မည်မဟုတ်ပါကျွန်ုပ်တို့၏လူအင်ဆန္ဒသည်သခင်ယေရှု၏လိုအပ်ချက်နှင့်ကိုက်ညီမှုမရှိဟုဆိုအပ်ထို့သောဖြစ်သောကျွန်ုပ်တို့နှစ်သက်သည့်ဆန္ဒများကိုဆွန့်လွှတ်၍မိမိအလိုသို့၎င်းညှင်းပယ်ကခရစ်တော်၏ခြေရာ၌ရှောက်လန်းရမည်သာဖြစ်၏ဆိုပြီးတော့အလန်ဂျီဝရေးသားဖော်ပြထားပါတယ်။ဂျာနာတော်သူရောက်စီတိုင်းပေါ်မှာဖဖျားသခင်ရဲ့ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများသုံးအောင်ချပေးပါစေ။အာမင်။